မင်္ဂလာပါရှင်မန္တလေးကတည်းကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါရောင်းမယ်ပထမဆုံးအားချင်းနဲ့လာတဲ့စစ်ကောင်စီရဲ့နောက်ဆုံးလက်နက်စစ်မှုမထမ်းမနေရဥပဒေဆိုတဲ့သတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်စစ်ကောင်စီမှပြည်သူစစ်မှုထမ်းဥပဒေကိုလွန်ခဲ့သောရက်ပိုင်းကပြဋ္ဌာန်းခဲ့ပါတယ်ဒါကဘာကိုရည်ရွယ်ပါသလဲစစ်ကောင်စီမှနိုင်ငံတော်အာဏာကိုလက်နက်အားကိုဖြင့်မတရားသိမ်းပိုက်ခဲ့ပြီးနောက်ပိုင်းတိုင်းပြည်ဟာအဖက်ဖက်မှယိုယွင်းပြက်စီးလာနေသည့်မှာအားလုံးသိရှိပြီးဖြစ်ပါတယ်တိုင်းပြည်ပျက်စီးသလိုမင်းအောင်လှိုင်ဦးဆောင်သောစစ်တပ်သည်လည်းတစပျက်စီးလာပြီးဖြစ်ပါသည်။တော်လိုင်းအင်အားစုတွေဘက်မှအာတာလာနေသောအချိန်မှာမင်းအောင်လှိုင်ကပြည်သူလူထုကိုလူသားတိုင်းသဖွယ်အတုံးပြူလာရန်ပြင်ဆင်လာခြင်းဖြစ်သည်ဟုလည်းယူဆနိုင်ပါသည်။ပြည်သူကိုလက်နက်ကင်ခိုင်းပြီးပြည်သူကိုပြည်သူနေပဲပြန်တိုက်တော်မယ့်စစ်ကောင်စီရဲ့နောက်ဆုံးတိုက်ကွက်ကိုပုံဖော်လာခြင်းဖြစ်ပါသည်။စစ်ကောင်စီဟာလက်ရှိမှာတပ်မတော်ဤစွမ်းရည်တုံးရဲ့စစ်ရေးစီယုံရေးအောက်ချုပ်ရေးဆွမ်းရည်ဒါတွေကလည်းမရှိတော့တဲ့အနေအထားဖြစ်ပါတယ်။ NUG အနေဖြင့်စစ်ကောင်စီအစိုးရကတရားမဝင်အစိုးရဖြစ်တာကြောင့်ဒီဥပဒေကိုလိုက်နာစရာမလိုဘူးဆိုတာကိုစာထုတ်ပြန်မှုရှိခဲ့ပေမဲ့ပြည်သူတွေကိုအပြေအဝါတော့အကာအကွယ်ပေးနိုင်မှုမရှိသေးပါဘူး။ဒီအချိန်မှာပြည်သူတွေကစစ်ကောင်စီလက်အောက်ကိုမတရားစုဆောင်းခြင်းခံရပြီးရောက်ရှိသွားမှာဖြစ်ပါတယ်။ပြောရရင် NUG ရဲ့စာထုတ်ပြန်မှုကပြည်သူတွေအတွက်လုံလောက်တဲ့အကာအကွယ်တခုတော့ဖြစ်မလာနိုင်ပါဘူး။စစ်ကောင်စီအနေနဲ့ဒီဥပဒေပြဋ္ဌာန်းမှုကနေဘာတွေအကျိုးမြတ်ရနိုင်တယ်လဲဆိုရင်တော့အင်အားတော့တိုးလာမှာကသိကြပါတယ်ဒီလူငယ်တွေကိုလူသားတိုင်းသဖွယ်အသုံးပြုလာနိုင်ပါတယ်ပြီးရင်စစ်ကောင်စီရဲ့ဘက်တော်သားတွေဖြစ်လာနိုင်အောင်ဝါရမိုင်းအမျိုးမျိုးရိုက်သွင်းပြီးစီယုံလာနိုင်ပါတယ်ပြီးရင်စစ်ကောင်စီအနေနဲ့နိုင်ငံသားငွေလိုအပ်ချက်ရှိတာကြောင့်လူငယ်တွေစရင်းကိုလိုက်လံကောက်ခံရကနေပြည်ပမှာထွက်ပြီးအလုပ်လုပ်နေတဲ့လူငယ်တွေရဲ့စရင်းကိုအသုံးချပြီးသူ့ရဲ့နိုင်ငံသားဝင်ငွေကိုတိုးတက်လာအောင်လှုံ့ဆော်လာနိုင်ပါတယ်စစ်ကောင်စီအနေဖြင့်လူငယ်တွေကိုစူဆောင်းပြီးရင်ပတ်ဝန်းကျင်လောကနဲ့အဆက်အသွယ်ဖြတ်လာပါလိမ့်မယ်။ဖုန်းတွေသိမ်းပါလိမ့်မယ်။အပြင်ထွက်ခွင့်သွားလာခွင့်တွေကန့်သက်ထိန်းချုပ်မှုတွေလုံဆောင်နိုင်ပါတယ်။အေယာဝတီတိုင်းကစူဆောင်းတဲ့လူငယ်တွေကိုတခြားပြည်နယ်တိုင်းဒေသဥပမာပဲခူးတိုင်းကိုပို့ပြီးစစ်ပညာသင်ပါလိမ့်မယ်။ထို့အတူပဲခူးတိုင်းကလူငယ်တွေကိုအခြားဒေသကိုပို့ဆောင်ပြီးစစ်ပညာသင်ကြားစေခြင်းတွေလုံဆောင်လာမှာဖြစ်ပါတယ်။တို့ပြည်မိသားစုတွေနဲ့အဆက်အသွယ်ဖြတ်တာတွေဆိုရှယ်မီဒီယာအသုံးပြုခွင့်ပိတ်ပင်တာတွေလှုံ့ဆော်လာမှာဖြစ်ပါတယ်အခုလူတွေပြောသလိုစူဆောင်းတော်လေဝင်လိုက်ပေါ့ကွာပြီးရင်တနက်ပြောင်းသူတို့ဘက်ပြန်လှည့်လိုက်တနက်ယူပြီးစီဒီယန်လှုပ်လိုက်ပေါ့ဆိုတာကပြောရတာအရန်လွယ်ပါတယ်တကယ်တမ်းစစ်ကောင်စီလက်အောက်ကိုရောက်သွားပြီဆိုရင်ဒီလိုလှုပ်ဖို့ဆိုတာကစစ်တပ်ထဲမှာစေစုနှစ်ကျော်နေခဲ့တဲ့သူတွေကသိပါတယ်ဒါတွေကအရန်အန္တရာယ်များသလိုဖြစ်နိုင်ခြင်းလေအလွန်နေပါပါတယ်ဒီလိုအခြေအနေတွေမှာတော်လိုင်းအင်အားစုတွေဘက်ကဘာတွေလှုပ်ဆောင်ထားတင်တယ်လဲပြည်သူလူထုတွေရောလူငယ်တွေရောဘာတွေကိုကြိုတင်သိရှိထားဖို့လိုအပ်ပါတယ်လဲစစ်ကောင်စီကဒီဥပဒေကိုအကောင့်ထဲမဖော်ခင်မှာဆိုရှယ်မီဒီယာတွေပေါ်မှာပြည်သူတွေကြားမှာစစ်ကောင်စီလက်အောက်ကရုံထွက်ဖို့နီလန်တွေဆက်သွယ်ရမယ့်နေရာတွေဒါတွေကကြဲကြဲပြန့်ပြန့်ရှိထားဖို့လိုအပ်ပါတယ်လူငယ်တွေအနေနဲ့လည်းဆက်သွယ်ရမယ့်လိပ်စာတွေကိုဖြစ်နိုင်ရင်အလွတ်ကျက်ရေးမှတ်ထားရင်တောင်စကံဝတ်တွေနဲ့ရေးမှတ်တာတွေလှုပ်ဆောင်ရှိမှတ်တာတွေလှုပ်ထားတင်ပါတယ်စစ်ကောင်စီရဲ့လက်အောက်မှာတော့တာဝန်မထမ်းဆောင်မှုတိုက်ရတာအချင်းချင်းပီဒီအထဲဝင်မယ်ဆိုတဲ့လူငယ်တွေလည်းများစွာရှိပါတယ်အခုစစ်ကောင်စီကအင်အားကိုရတဲ့နည်းနဲ့တိုးချဲ့လာတာဖြစ်ပါတယ်ထို့အတူတော်လှန်ရေးအင်အားစုတွေကလည်းအင်အားကိုရနိုင်သလောက်တိုးချဲ့ဖို့လိုအပ်ပါတယ်ဒီဥပဒေသားအကောင့်ထဲပေါ်သွားရင်စစ်ကောင်စီအင်အားကတော့တိုးလာမှသိကြပါတယ်စစ်ကောင်စီအင်အားတိုးသလိုပြည်သူ့ဘက်တော်သားတွေဘက်ကလည်းအင်အားတိုးလာရမှာဖြစ်ပါတယ်စစ်ကောင်စီကပြည်သူ့စစ်မဟာဗျူဟာကိုစတင်အကောင့်ထဲဖော်တာလည်းဖြစ်ပါတယ်။ပြည်သူတွေအနေနဲ့စစ်တပ်ကိုမထောက်ခံရင်တောင်ငါတူငါသားလေးကစစ်တပ်ထဲမှာဆိုပြီးစစ်တပ်ပေါ်ပြည်သူတွေရဲ့အမြင်ပြောင်းလာအောင်စစ်ကောင်စီကစူးစမ်းလာခြင်းလည်းဖြစ်ပါတယ်။ဒါတွေကိုပြည်သူတွေကနားလည်သဘောပေါက်ထားဖို့လိုအပ်ပါတယ်။အချုပ်ဆိုရရင်ဒါကမင်းအောင်လှိုင်အဆုံးသက်ဖြစ်တယ်လို့တော်လှန်ရေးအတွက်လည်းအဆုံးဖြတ်တစ်ခုဖြစ်လာနိုင်ပါတယ်။ပြည်သူတွေကပဲအဆုံးဖြတ်ပေးရတော့မှာဖြစ်ပါတယ်။အရင်လိုစစ်တပ်ကလည်းမထောက်ခံမှုအရင်လိုစစ်တပ်ကိုလည်းမထောက်ခံမှုတော်လန်ကြီးလည်းစိတ်မဝင်စားဘူးဆိုတဲ့လူတွေအတွက်ဒါကရွေးချယ်မှုတစ်ခုဖြစ်လာပါလိမ့်မယ်လူငယ်တွေကိုယ်တိုင်ဆုံးဖြတ်ရမှာဖြစ်တယ်လို့မိဘတွေကလည်းလမ်းကြောင်းအမှန်ကိုကူညီရွေးချယ်ပေးရတော့မှာဖြစ်ပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ PDF တွေရှိတဲ့ဆိုပြီးနမ်ဆန်မြို့ဝမ်ပုံရွာကိုစစ်ကောင်စီနဲ့ပြည်သူစစ်တွေတနက်ဖောက်ဝင်ရှာတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်တောင်ပိုင်းနမ်ဆန်မြို့ဝမ်ပုံရွာထိအနောက်ချမ်းမှာစစ်ကောင်စီစစ်တပ် PNO ပြူစောထီတွေဟာပြည်သူတွေအထိတ်တလန့်ဖြစ်အောင်တနက်တွေဖောက်ပြီးဝင်ရောက်ခဲ့တယ်လို့ဒေသခံတအူးထံကသိရပါဗျ။
ဖေဖော်ဝါရီ28ရက်မနက်8:00နာရီလောက်ကအင်အားတရာကျော်ရှိတဲ့စစ်ကောင်စီနဲ့အပေါင်းပါတွေဟာဝမ်ပုံရွာတွေကိုတနက်ဖောက်ဝင်လာတာဖြစ်ပြီးပြည်ရဲတွေလို့ဆွဆွဲကအင်းနဲ့ဝင်ရှာရှာဖွေသွားတယ်လို့အမည်မဖော်လို့တဲ့ဒေသခံတအူးကပြောပါတယ်။ ရှမ်းပြည်တောင်ပိုင်းနမ်ဆန်မြို့နယ်မှာရှိတဲ့ဝမ်ပုံကျင်းရွာဟာလူဦးရေ3,189ဦးနေထိုင်ပြီးပြောင်းသီးနှံတွေလုတ်ကိုင်းတဲ့ကျင်းရွာတစ်ခုလို့သိရပါဗျ။ ရမန်နီကလည်းပင်လုံကြောက်တန်းလမ်းဘက်မှာပီအန်အိုတွေဟာတနက်အတွဲလိုက်ပြစ်ဖောက်တာကြောင့်အနီးနားကရွာတွေထိတ်လန့်တကြဖြစ်ကလာသမျှကားတွေကပါတဲ့ပစ္စည်းတွေကိုလည်းအတင်းအဓမ္မယူဆောင်ခံခဲ့ရတယ်လို့သိရပြီးလမ်းတွေကိုနှစ်ထပ်ပိတ်ဓာစီခဲ့ပေမဲ့ဒီကနေ့မနက်မှာတော့ဟိုပုံကြောက်တန်းပင်လုံမြို့ဆောင်လမ်းကိုဖွင့်ပေးလိုက်တယ်လို့သတင်းရရှိပါတယ်။စစ်ကောင်စီတပ်ဟာလက်အောက်ခံပီအန်အိုပြ
Ajanpa Pongzhan Lu Dita Ghaniga Vipan Pyo Suvaari. Sikgaonsi ha Mai Pong Aniga Nenpo Khan Yuan Ho Pong Aniga Pong E Yuari Mene Rao Lue Mo Ne Sengho Patri Gu Ho Pong Chi Sai Lenne Jiri Ne Dikhe Nira Bhin Nye Bhin Tai Pwai Ri Pyulo Nira Ma Acha Song Mya Ne Thikai Danya Yashi Du Mya Pya Nira Pyate Lu Tishi Ya Baari. สั่นละเจ็ดสิบปีเมื่อเดือนจันทร์งาโรพม่ามีอันนี้ใจเป้สิ่งก่อนสิ่งแรกงาอุตย์ปีเรียเจ็บปวดอุจจาร์ส่งในเดือนกุมภาพันธ์ปีว่าเมื่อสังเกตในพม่ามีอันนี้เนียนนักขุมาสิ่งก่อนสิ่งแรกในเช้านี้ใจเป้เอสันนี้สิจาวโนปีดูการเกิดจำยังก็ที่กันนี้มันมาใจใครเขียใจเป้เอเป็นแทนเจ็บปวดเก็บปีสิ่งก่อนสิ่งพม่างาอุตย์ส่งงาปีเรียเจ็บปวดอุจจาร์ส่งเก็บไว้ พม่ามีจังไม่มามีเด็กจริงจริงว่าอันนี้มาฉันได้ฟังฟอร์ดในเสียงเชียร์มันคนไหนมาสาดจริงๆใจเป้สาดจริงเช่นเขาไปสิ่งก่อนสิ่งแรกฉันได้ใจเป้เอสันอีรู้สิจังทุลาดีโก้พี่ตู่ก้าวไปจำยังก็สาดจริงใจใครเขียนเชียร์ไปนั่นยังก็หนีไปรอใจเป้พอสาวน้ำมีเด็กจริงจริงว่าอันนี้ใจเป้มาสิ่งก่อนสิ่งแรกก็จะอยากกังวลตีเลยแล้วพี่จะเล่นเดียวเลยตีเลยจะเนื้อดูเลยดูรูมีบอดใจยิน ยูบอกใจยิ่งไปกูทวีตัวเลยเชื่อว่าเดียวจะจ้าส่งในหูที่ตากาเกย์เชื่อว่าตัวกับเจ้าบารีแต่ใช่ไหมบีพม่ามีอันหนาวไปสิเป็นเหงาใจว่าอันนี้มาสิ่งก่อนสิ่งจางหัวใจขยามาสิ่งก่อนสิ่งพม่าต้องอุตส่งบีแต่เนี่ยต้องเลี้ยงชีเกลือเลยแต่เลี้ยงชีบารีเป็นเหงาอย่างก็สักแห่งก็กาเกย์จะไปดีสิการีเป็นอยู่ตัวเลยสักแห่งอะไรสักแห่งว่าเว้นใจด้าเสียใจไปก็ต้องยอมตีเลยแต่เนี่ยต้องเลี้ยงชีหูที่ตากาเกย์เชื่อว่าตัวกับเจ
ပြည်သူများတတိပြုနေထိုင်ကြရန်ကာကွယ်ရေးတပ်ဖွဲ့ဝင်များကတတိပေးထားပါရယ်။ပမောင်မြို့မှာပြီးခဲ့တဲ့ဇန်နဝါရီ23ရက်ကလည်းအင်အား80ခန့်ရှိတဲ့စစ်ကောင်စီ SNL ရှန်နီနဲ့ပြူစောတီများပါဝင်တဲ့စစ်ကြောင်းနဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့များတိုက်ပွဲဖြစ်ပွားခဲ့တဲ့ကြောင်းလည်းသိရှိရပါရယ်။